Aṅgī-vūtā-gāma-tamī-ahoṅgī-vūtā-dārā-gō Mīrā-gī-gādī-tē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 
ကေဝဒ္ဒခာမသမိန်တငါတေတို့ရဲ့ရွာ၌ကေဝဒ္ဒတရကိုတငါတေလေးသည်အဟုဖြစ်ခဲ့လေပြီမေတ္တကေငါတို့ကိုကာတိတေတတ်တီတို့ကိုဒိဋ္ဌဝါမြင်ရ၍ ตมนันตังวะเหมี่ยวชิงโกสนะเยยผิดแก่ดีบิตะกะโลภะคะวะพุทธเจ้าสู่อ้าวลันดูผิดดอมูดอพะยาศิงโกรอมยะกะอะวะสากรุณาศีธาเมตตาอาภิญไม่จ้างดอมูไลบาเวตะดี นวมะมะวิเวตโตมัสสวาพะยากาวโตไก่เตเวทนาเตบาเวทนาเตเลยเตียฮ้อนี่ดาปะลินบ่มาเตียฮ้อนี่ยิงกะหนีพี่တော့บ่มาပြောညာมาပြောเนี่ยปะลินบ่ก็พะยาซင်းตัวเลยซင်းตัวပြီးတော့ปะลินนอกมาไล่กาฉิเตไอ้นี่ไล่กานอกแท้มา ရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလံတို့ရှိတယ်ဘုရားတရားနာနေတယ်တိတကကြည်နေတယ်ဘုရားပြင်မောကဆင်းသွားတယ်တရားဟောနေတယ်တတိကြကြတာရှင်သာရိပုတ္တရာတက်လာရှင်သာရိပုတ္တရာတရားတက်ဟောတယ်ဘုရားဟောတဲ့တရားပဲပြန်ဟောဆက်ဟောတာဟောတယ်စေတသာရိပုတ္တရာငါဘုရားခေါင်းကိုက်လို့ခဏလေးငါဘုရားတုံလုံးလဲမယ်မင်းငါဟောတဲ့တရားသွားဆက်ပြီးတော့ဟော အဲ့ဒီလိုဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ဒီဓမ္မပလင်ဘောကခေါင်းတော်ကိုက်လို့တရားဟောနေရင်းနဲ့ဆင်းသွားခဲ့ရတဲ့အချိန်ပေါင်းမနေဘူးတဲ့အေးဘာဖြစ်လို့ဘုရားရှင်ကိုရောင်မြတ်ဒီခေါင်းပြင်းပြင်းထန်ထန်ကိုက်တဲ့ဝေဒနာခံစားခဲ့ရပါတော့ဆိုရင်အဟံကေဝဒ္ဒကာမသမိန် အာငါတိကေဝဒ္ဒကာမသမိန်တငါတဲ့တို့ရဲ့ရွာမှာကေဝဒ္ဒတရကိုတငါတယ်လေးသည်အဟုံးဖြစ်ခဲ့ဘူးလေပြီမေတ္တကေငါတို့ကိုကတိတေတတ္တိတို့ကိုဒိဋ္ဌဝါမြင်ရ၍သောမနာတံဝါမြောက်ခြင်းကိုဇနာယိမ်ဖြစ်စေခဲ့လေပြီဘုန်းကြီးတို့ဘုရားလောင်းတော်ကြီးကံမကောင်းအကြောင်းမလားလို့အာဟုသောကံ ကံသာတာညိုမိန်လို့အာဟုသောကံချိုးပေးတဲ့အချိန်မှာဘုရားလောင်းတော်ကြီးဗမာသွားဖြစ်တုံးလို့ဆိုတော့တငါတယ်မျိုးမှာသွားဖြစ်တယ်ဘယ်မျိုးမှာသွားဖြစ်နာမည်ကကေဝတ္တနာမည်ကဘယ်လိုခေါ်အေးမိပါတွေဆွေတွေမျိုးတွေပင်တယ်တဲ့ထွက်ပေါ့ငါးဒီဖန်းငါးဒီရပါလာတဲ့ငါးဒီလေးပေါ်တင်လာ စီပိုင်းကြီးတွေနဲ့ထက်ရေတွေနဲ့တချို့ငါးတွေအရှင်တွေအသေးတွေကြတော့လဲခွဲစိတ်ပြီးတော့ငချောက်လှမ်းအရှင်ငါးတွေကြတော့ဘေးတိုက်နောက်တနေ့မနဲ့ဇလုံးလေးနဲ့ထက်တောင်းလေးနဲ့ထက်ဈေးတဲ့သွားရောက်တာဈေးတဲ့သွားရောက်နေခါကြတော့ဘုန်းကြီးတို့ဘုရားလောင်းတော်ကခလေးအမေပဲသွားမယ်လို့လဲသာသမိဈေးငါးသွားရောက်မလို့သာသပါလိုက်မယ် มลายขะมาเนี่ยตาเยซีก็อูยินตาตาไล่ขึ้นเนี่ยซีเด้มามะเมงาหยอกมิโลชิยตาตาเวไข้เตียาชิเด้ด้านเนี่ยบุญจีโลพะยาล้องเนาะคลีตุงเหงบวะอเมเนี่ยตังงาเตอเมงาหยอกเนี่ยนอกกูคลีไล่ตวาดไล่ตวาดแล้วซีเด้หยอกดงาฤอศีนี่บ่อเมน่าทาย ဒီဝရေလူကလာပြီအမအဲ့ဒီငါပဲသေးတော့မဲသေးပေါ့အဲ့ဒီငါဒီချိန်မေးပါအင်းငါကလည်းအရှင်နေလားအိုးရပါတယ်ကိစ္စမရှိပါဘူးအခုပဲလှုပ်ပေးလိုက်ပါမယ်ဆိုပြီးတော့ဘုန်းကြီးတို့ဘုရားလောင်းတော်ရဲ့အမေကအဲ့ဒီငါဘာမှမပြောနဲ့ပေးတတ်ပိတ်တလေးနဲ့ထူတာ
ပါနေထူတာပဲတလေးနဲ့ထူတဲ့အခါကျတော့တစ်ချက်ထူတော့ငါကမသိခုံဆွားခုံဆွားခုံဆွားနဲ့ဟိုပြည့်ဒီပြည့်လို့ဖြစ်နေတာအဲ့ဒါကိုဘုန်းကြီးတို့ဘုရားလောင်းတော်ကလေးကအနာကနေပြီးတော့သောမနတန်းနဲ့ဝမ်းမြောက်တာဝမ်းသာတာကြည်စမ်းဝမ်းမြောက်ဝမ်းသာနဲ့ဟာထူအမေထူအမေထူငါဟိုဘက်တော့သားနဲ့အမေထူ ဘာသာကလည်းပြောစိတ်ထဲကလည်းတခါတော့ဝမ်းမြောက်ဝမ်းသာနဲ့ကိုယ်တိုင်းထူတာမဟုတ်ဘူးနော်သူများအမေကငါ့ကိုပိတ်တလေးနဲ့ထူတာဟုတ်အမေငါကြီးဟိုဘက်တော့သားတယ်အမေလိုက်ထူလိုက်ထူဆိုပြီးတော့တိုက်တော့နာနှိုးစော်တာဝမ်းမြောက်တာအဲ့ဒီကံဟာဘုန်းကြီးတို့ဘုရားတရားဖြစ်တဲ့အခါကျတော့ဒေနာကံမှာဝိပါကေနတိသဒုက္ခအဟုမမ ဒါဝိတက္ကသာဟနေဟိတုယရာဟနေဝိရတုဘောယရာဟနေဝိရတုဘောဘေကဝေပဋိဒ္ဒါလေးပြာရှင်းသားချစ်သမီးတို့တေနကံမာဝိပါကေနတန္တရာဝေထိုကဲ့သို့လုတ်ခဲ့တဲ့အာဟုသောကံရဲ့အကျွင်းကြောင့်မမငါဘုရားရှင်ကိုရောမြတ်အာသီသဒုက္ခံကောင်းကြိုက်တဲ့အနာသည်အဟုဖြစ်ခဲ့လေပြီ ရာကျင့်ခါ၌ဝိတတုဘောဝိတတုဘာလို့အမည်ရတဲ့ရှင်မယင်ကြီးသည်ဟနိတတ်ခဲ့လေပြီဒရာထွဲခါ၌တပ်ပေအလုံးစုံကုန်သောတက္ကသတန်ကြီးဝင်မင်းတို့ကိုလည်းဟင်ငိမ့်သူတတ်ခဲ့လေပြီတက္ကလောဘဂဝါဘုန်းတော်ကြောင့်ဆူအောင်လန်သူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်က အဝဇာကရုဏာရှိသမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေတည်းဒီဇတ်တော်မှာနဝမမြဝိဘက်တော်မှာ နှစ်ခုအရေးတိုက်တစ်ခုကဘုရားရှင်ကိုတော်မြတ်ကိုတော်တိုင်ခေါင်းခဲတဲ့ဝေဒနာခေါင်းကြိုက်ဝေဒနာကြီးခံစားရတာကတစ်ခုတစ်ခုကဘုရားရဲ့ဆွေတော်မျိုးတော်တွေအတ္တခံရတာတာဂီဝင်မင်းတွေဘုရားကနှစ်ခုပေါင်းပြီးတော့အဲ့ဒီမှာဟောတာအဲ့တော့နံပါတ်၄ရှေးဦးသာဘုရားလောင်းဖြစ်တော်စဉ်ကာလဖြစ်စဉ်ကာလကငါတို့ဥကောင်းကိုထုထောင်းတာမြင်တဲ့အခါကျတော့ ဘုန်းကြီးတို့ဘုရားလုံးတော်ကြီးဝမ်းမြောက်မိလို့ဝမ်းမြောက်ဝမ်းသာဖြစ်ခဲ့လို့ဥကောင်းကြိုက်တဲ့ဝေဒနာခံစားရတယ်လို့အဲ့ဒီနေရာမှာဘုန်းကြီးတို့ပိဋကပေါင်းတော်ကောင်းတို့မှတ်ဆရာတစ်ခုရှိတယ်လိုက်ဆိုကြည်သားမှာကိုယ်တိုင်တိုက်တွန်းကိုယ်တိုင်တိုက်တွန်းချီမွန်စိတ်တူပွားပြန်မှုမယူ၂၀ဒီကိုယ်တိုင်တိုက်တွန်း ชิมอนไซตุปวาเปียนมูมายู20ดีโกไดไตตอนชิมอนไซตุปวาเปียนมูมายู20ดีโอ้เอ้อลุตีละอปา20แหละลุตีละบะลောက်แหละ ရှင်ဘုရားပြောတော့တပည့်တော်တို့၅ပါးသီလပဲကြားဖို့ပါတယ်၈ပါးသီလပဲကြားဖို့ပါတယ်ဘယ်နဲ့အပါး၂၀တောင်လူသီလ၅ပါးသီလကိုအကျယ်ပွားရင်အပါး၂၀တဲ့၅ပါးသီလအကျယ်ပွားဘယ်လောက်တယ်အပါး၂၀ရှိတယ်၅ပါးသီလလုံမို့လို့မလွယ်ဘူးပိယတာလုံနေလုံနေမပြောနဲ့သောတာပန်တို့လိုလုံမို့ဆိုတာက အဲ့ဒီလိုတီလာကိုနှစ်ဆယ်ပွားကြည့်ကဲနံပါတ်၁ပြောမယ်ဒီသိခါဘုန်းနဲ့လည်းဒီဝိဘက်တော်နဲ့လည်းပတ်သက်ပါတယ်နံပါတ်၁ကပါဏာတိပါတာဝေရမဏိသိခါပါဏံသမာဓိယာမိသူများအသက်မတတ်နဲ့ဘာလဲပရိသတ်ရေသူများအသက်မတတ်နဲ့လို့ဆိုတဲ့သိခါဘုရားတပုတ်မှာနောက်ကလေးခုလိုက်လာတယ်၁ကိုယ်တိုင်နဲ့၁ကပါတယ်လေကိုယ်တိုင်တတ်လည်းပဲအကုသို့ဖြစ်တယ်ဖြစ်သလားမဖြစ်ဘူးလား နမနှစ်ကကိုယ်တိုင်ပြီးတော့တိုက်တွန်းတယ်ဗါဒလည်းပရိသတ်တိုက်တွန်းတယ်ဆိုတာကတော့
ကိုယ်တိုင်တော့မတတ်ဘူးနှုတ်ကနေတိုက်တွန်းတယ်တက်လိုက်တက်လိုက်တက်လိုက်ကွာတက်လိုက်ပါလားကွာချက်ကွာထုတ်ကွာချက်ကွာနှက်ကွာအချက်ကွာသိတယ်ကောင်းတယ်ကွာချက်ကွာဆိုလို့အဲ့ဒီလိုပါဇက်ကနေပြီးတော့ကိုယ်ကိုယ်တိုင်မတတ်တော့လည်းပဲသူများကိုတတ်ဖို့လို့တိုက်တွန်းနေတာဟဲ့နေလမောင်းမှာချင်းကြီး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 ဆိုတော့ဩချင်းကြိုက်ခံတဲ့လူကအဲ့ဒီလမောင်းကချင်းကိုဗတ်ဆိုရိုက်လိုက်တော့အဲ့ဒါကိုသားခိုင်းတာပါတူတူတူပဲတဲ့နောက်ချင်းကြိုက်နေမပြောနဲ့ချင်းကြိုက်နေပါဖြစ်လေဝိဝကနေလေးနဲ့မှုတ်ပေးလေဟူးဆိုသွားပြန်ပြန်ဝပြီးရောအဲ့ဒါမလေးအကုသို့မဖြစ်ဘူးမထင်နဲ့ငါးပါးတီလာကိုအကျယ်ပွားရင်20ထွက်လာတယ်ဘလောက်ထွက်လာလဲပရိသတ်နောက်တကချင်းတွေ့ရင်ပါလို့မလဲလေနဲ့မုတ်ထုတ်ပေးလိုက်ရက်တောင်နဲ့ရမ်းထုတ်ပေးလိုက်ဟုတ်လားပရိသတ်သွားမပြောနဲ့တော့သွားပြောလို့အဲ့ဒီချင်းကိုဟိုချင်းကြိုက်ခံတဲ့လူကတတ်လို့သိရင်ကိုပါပါတယ်ပါသလားမပါဘူးလား तू တွေ့လို့တတ်တာလားကိုပြောလို့တတ်တာလားအကုသို့အချောင်းဝင်ကြူတာကိုအသားကြိုက်တာလည်းမဟုတ်ဘဲနဲ့ဘာလို့သွားပြောနေလဲကြားလားပရိသတ်အဲတချို့ကအဲ့ဒါနှုတ်ဆောက်စည်းဆိုတာအဲ့ဒါပြောတာတို့ဒီလောက်ကတော့ဘာမှဖြစ်ပါဘူးမပြောနဲ့ဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားကိုယ်တိုင်းတိုက်တွန်းချီးမွမ်းစိတ်တူတဲ့ကိုယ်တိုင်းတိုက်တွန်းနှစ်ချက်ရှိသွားပြီဟုတ်တယ်မဟုတ်လားချီးမွမ်းချီးမွမ်းချီးမွမ်းနေဆိုတာဘာလဲတည်ခြင်းတရားကိုချီးမွမ်းတာတည်ခြင်းတရားကိုချီးမွမ်းတာအိုးဘုန်းကြီးတို့ဇာပေတွေမှာလည်းရှိပါတယ်လူနာတယောက်ယောဂဝေဒနာခံစားနေရတယ်မသိခြင်းနဲ့ကြည်သားမအောင်ငါဒုက္ခကြီးကိုအေးဟုတ်တယ်နော်ဒီဒုက္ခကြီးကြီးရတာသိသွားတာကောင်းပါတယ်ဟောသူများသူများကိုသွားပြီးတော့သိခြင်းသွားချင်းမွန်တာဘာသွားချင်းမွန်တာလဲပရိသတ်ဟုတ်တယ်ကျမတာဆိုကျမကိုကျမသတ်သိပြမှာဟောသွားပြီးသူများလူမမာရှေ့သွားပြီးတော့လေအဲ့တော့ဟိုလူမမာကဒီလောက်တော့ဝေဒနာတွေပြင်းထန်နေမှတော့တော်ပြီအစားလည်းမစားတော့ဘူးရေလည်းမတောက်တော့ဘူးဆိုအဲ့ဒါအစားတွေဖြတ်ရေတွေဖြတ်ရှေ့လာတိုက်လည်းမတောက်တော့ဘူးဆိုရင်အဲ့ဒါကိုပယောကားချောင်းသေးတာဘာကြောင့်သေးတာလဲအေးချင်းမွန်းချင်းမွန်းသေခြင်းတရားကိုသွားချင်းမွန်းတာမချင်းမွန်းရဘူးနော်ပရိသတ်ရေချင်းမွန်းစိတ်တူတဲ့ဘာလဲလဲပရိသတ်စိတ်တူတဲ့သူများလှုပ်တဲ့သူများတတ်တဲ့အသက်တတ်တာဆွေးလိုက်ကြပါစို့ဘုန်းကြီးပြောမယ်ဟိုဘဲအိမ်ကခွေကိုယ့်အိမ်မှာခဏခဏလာပြီးတော့တောင်းချမ်းတယ်ဒီခွေကိုတတ်ချင်နေတာကြာပြီဒါမဲ့လို့အခွင့်ကမကြုံဘူးမကြုံတဲ့အခါကျတော့နောက်အဲ့ဒီခွေကိုတတ်တာတွေ့ရောတွေ့တဲ့အခါကျတော့ဒီဘက်ကနေပြီးတော့ဒီကောင်းတယ်ငါ့အိမ်မှာလာလာခိုးစားနေတဲ့ခွေခုနေသခံရပြီကောင်းတယ်ကောင်းတယ်ကောင်းတယ်ဝန်တာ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 တယ်ဟောအဲ့ဒါစိတ်တူတာဘာတူတာလဲပရိသတ်အေးကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူပွားပြန်မှုမှတ်ယူ20ဒီဘယ်လောက်လဲပရိသတ်ဒါမြင့်ပါဏာတိပါဒမှာ4ခုထွက်လာတယ်ဘယ်နှခုထွက်လာလဲကိုယ်တိုင်တတ်တာရဲ့တိုက်တွန်းတာရဲ့ချီးမွမ်းတာရဲ့စိတ်တူသဘောတူတာရဲ့ဟုတ်လားပရိသတ်အဲ့ဒါ4ခုအဲ့ဒါဘယ်နှခုလဲအဒိဏဒါနမှာ4ခုအဒိဏဒါနမှာဘယ်နှခုလဲကိုယ်တိုင်ခိုးတာရဲ့ခိုးဖို့လို့တိုက်တွန်းတာရဲ့ခိုးဖို့လို့ဘယ်လိုခိုးနည်းခိုးဟန်ကိုဘယ်လိုဘာညာဆိုပြီးတော့အဲ့ဒါပြောတာချီးမွမ်းတာရဲ့စိတ်တူတာရဲ့ဘယ်နှခုလဲသူလည်း4ခုပဲကာမေတုမိစ္ဆာစာရမှာလည်း4ခုပဲဟုတ်လားပရိသတ်ရေနောက်တစ်ခါမူတာဝါရမူတာဝါရလည်းဘယ်နှခုလဲကိုယ်တိုင်လိန်ပြောတယ်လိန်ပြောခိုင်းတယ်ဟေးအကျွေးရှင်ကလာပြီလေကျွေးလာတောင်းတာကျွေးလာတောင်းတဲ့အခါကျတော့ဘာပြောလဲအိမ်ထဲမှာပုံးနေတယ်ငါမရှိဘူးလို့ပြောလိုက်ငါမရှိဘူးလို့ပြောလိုက်ဆိုရှေ့ရလူကလည်းပြောပြီးတယ်အဲရှေ့ရလူလည်းအကုသို့ဖြစ်တယ်လိန်ခိုင်းတဲ့လူလည်းအကုသို့ဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားအေးအဲ့ဒါသတိထားကိုယ်တိုင်တိုက်တွန်းချင်းမွန်စိတ်တူပွားပြမှုမှတ်ယူ20ဒီဆိုတော့မူတာဝါဒကလည်း4ခုမူတာဝါဒကလည်းဘယ်နှခုလဲအတုရာမေရယမေဇဗမာဒဌာနဝရမဏိသိက္ခာပရံတမာတိယာမိသိသိရဲ့ကိုယ်ကိုယ်တိုင်လည်းတောက်တယ်သူများကိုလည်းတောက်กว่าချกว่าတိုက်တွန်းတယ်အေးအဲ့ဒါလည်း4ခုအဲ့ဒါကဘယ်နှခုလဲဒါမြင့်ငါးလေးလီ25ပါးတီလအကျယ်ပွားရင်20ငါးပါးတီလအကျယ်ပွားရင်ဘယ်လောက်လဲမင်းငါးပါးတီလလုံဖို့အများလွယ်မှတ်လို့ကျော်လုံပါတယ်ဗျာတဲ့ငါးပါးတီလတဲ့အေးငါးပါးတီလာကတော့ကိုတော့မတတ်ဘူးတော့သူများကဟဲ့နှစ်နှစ်ဖူးမှချင်းကြီးဟဲ့နှစ်လောက်မောင်းမှချင်းကြီးဆိုလို့ဘတ်ဆိုတားလိုက်ရင်ကိုရောပါသလားမပါဘူးလား
เออไอ้ดาเลดิอะเต้ไส้เลดิบ่งนี่โลบิยตายตีถาบ่อเยจีเด้ตอดะบันโนจ่อเอริงาบาตีละกูอัตตะดาเลดวาเด้งาบาตีละอเป็ดมะคันมูซอเอริโลမျိုးกูสောက်ထိန်းน่ะงาบาตีละกูบ่งนี่โลต้องมางาช่างกูตุเซนนี่สောက်ထိန်းเนี่ยตีละမျိုးบ่ဟုတ်ตุนญาเตมะตายงเตเตมะกูไต่ต้นเองไต่ต้นเองชิมมุเองชิมมุเองถ้าမျိုးบ่ป่าวตอดะมาจ่ะไต่แลมะไต่ต้นมูชิแลมะชิมมู ငါးပါးသီလကိုအသက်နဲ့လဲသွားတာဒါကြောင့်မလို့အဲ့ဒီဘုန်းကြီးတို့ယခုပြောခဲ့တော့ဒီငါးပါးသီလထဲမှာနံပါတ်1ပါဏာတိပါဒသိခာဘုံထဲမှာဖယားအလောင်းတော်ဒီကိုယ်တိုင်တတ်တာမဟုတ်ပါဘူးဟုတ်ရဲ့လားဘုရားသခင်စိတ်တူတာဘာဖြစ်တာလဲဝမ်းမြောက်ဝမ်းသာအမေတတ်နေတာကိုစိတ်တူတာဟုတ်လားဘုရားသခင်အမေရိုက်အမေချအမေချအမေလုံးလုံးအမေထုထုထုမငါငါငါအမေဟုတ်ပဲငါပြီးလိုက်လိုက်ထုလိုက်ထု ကလေးဘုန်းကြီးတို့ပြည်သားလိုက်ပြောနေတာတော့ကနေအဲ့ဒီကံဟာဘုရားရှိတော့ခေါင်းကိုက်တယ်တဲ့ဘုရားပြည်တော်ဗာပြည်လဲပြည်သားအေးခေါင်းကိုက်ဝေဒနာခံစားရပါတယ်အဲ့ဒီကမနေလို့တည်တဲ့အခါကျတော့ဒေနာကံမှာဝိပါကိနာနိရယံဥပပစ္စည်းတဲ့အဲ့ဒီကံနဲ့ငရဲကိုသွားတယ်အဲ့ဒီကံနဲ့ပဲသွားတယ် ငရဲကလွတ်လာပြန်တော့လည်းပဲပရိသတ်တွေလူဘဝကိုရောက်ခဲရင်နောက်ကနေပြီးတော့သူတစ်ပါးကိုခေါင်းကိုရိုက်ခွဲလို့အုပ်ဆက်ကွဲပြီးတော့တေခဲရတယ်ဘဝတွေကလည်းမရည်တွက်နိုင်အောင်ဖြစ်ပုံများကိုယ်တိုင်တတ်တာတော့မဟုတ်ဘူးအမေတတ်တာကိုဝမ်းမြောက်ဝမ်းသာနဲ့သဘောတူခဲ့တဲ့ကံဟာလူဘဝရောက်လာလည်းပဲယူတန်တာသွေးယူသားယူမတရားဘူးလေ သူများချောင်းရိုက်တာခေါင်းကြီးရိုက်တာပွဲကြီးမိတစ်ချက်တည်းပြီးတော့နောက်ကနေပြီးတော့ခဲလုံးနဲ့လမ်းပေါင်းရင်ပေါင်းမယ်ဝရင်တုံးနဲ့ဆောင်းရင်ဆောင်းမယ်နှစ်တည်းပိုင်းနဲ့ချောင်းရင်ချောင်းမယ်အဲ့ဒီလိုနဲ့ခေါင်းကြီးတို့ဘုရားလုံးတော်ကြီးတေခဲ့ရတဲ့ဘဝတွေကမနေဘူးတဲ့ချက်သားတို့ငါဘုရားရှင်ကိုရောမြတ်ဒီအဲ့ဒီကေဝတ္တလို့ခေါ်တဲ့အလောင်းတော်ဘဝဖြစ်ရှင်ကငါတို့ဥကောင်းထူထော
Shiga kahau makau gan so Dengan miyuzab shila dano Ngaru ugao tutao miyendo Wam yao mi laibi wibedo Kurang tata la wam yao wanda la Say do the word do wam yao wanda kere Wam yao kere agudu kanyigo Wam yao kere kanchitaro Debo wam yaswa Kau kai de wuri na kanda yare Tiro lewe yuyo dana tuyo tayo mati yave ne Tumya ause yai kwe bido tiki yare bawari lambi ma Tiki yare bawari manemu Dari mela sura makabure bhita deye Yajin kuromya ka Tengare bawa ka dosa kera Yuhaji ka te yuhalong tengare yuhaji sura Amibhika swimyo phibhika swimyo Mishibula bhita ye Eri amibhika phibhika dore swimyo re Ho di bawa yao do lele Kapilu nebhi roma Tagi win mimyo re lapshe jare တငါတယ်ဘဝကတော်ခဲ့တယ်ဆွေတော်မျိုးတော်တွေတခုတော့ဘဝအဲ့ဒီတငါတယ်ဘဝပါတယောက်လုံးကလည်းပဲတငါတယ်လှုပ်လှုပ်စားတဲ့အခါကျတော့ဒီသူများတဲ့တတ်တာလောက်ကတော့ရိုးနေပြီပြေးတာဘာလို့ကြတော့လို့ဆိုတဲ့အခါကျတော့ငါးကံကြီးငါးကံကြီးငါးကြီးမြားကြီးအဲ့ဒီငါးကံကြီးတွေကိုဘုန်းကြီးတို့ ဖရာအလောင်းတော်ရဲ့ဆွေမျိုးတန်ငါးတွေကအဲ့ဒီငါးကံကြီးတွေကိုအလုံးစုပေါင်းပြီးတော့အဲ့ဒီငါးတွေကိုအစိတ်ခတ်တယ်ဘာလို့လဲမသိတယ်အဲ့ဒီအစိတ်ခတ်ခဲ့တဲ့ကံဟာဒီဘုန်းကြီးတို့ဒီတာကိဝင်မင်းမျိုးလာဖြစ်တဲ့အခါကျတော့အသက်ခံရတယ်အသက်ခံရတာဘသူကတတ်တာတုံးလို့ဆိုတဲ့အခါကျတော့ဝိတ္တုပလို့ခေါ်တဲ့မင်းသားကတတ်တာ အဲ့ဒီဝိတ္တုပလို့ခေါ်တဲ့မင်းသားကဘဒုသားတို့ဆိုတော့ကောသလမင်းကြီးရဲ့သားဘဒုသားလည်းဘယေသားကောသလမင်းကြီးရဲ့သားကောသလမင်းကတာဝတိနေတာဖယားရွှေမျိုးတွေကကပိလဝတ်နေတာဘာဖြစ်လို့သတ်တတ်တယ်လဲအသက်ရှင်ရဲ့အကြောင်းရင်းကဆိုတော့ဇလန်းကကောသလဘယင်ကစတဲ့ဇလန်းဘယေသားကောသလဘယင်ကစတဲ့ဇလန်းဆိုတော့တနေ့တော့ဘုန်းကြီးတို့ကောသလဘယင်ကြီးက
nama sang atetak ku debiro miure ku tu cini da. Cini da kaya da tangarori miyaji be de. Tangarori miyaji be miure juala da dui da huma apak niya tonya liya ngaya teya osu niya osu ngase osu chokse osu. Mana mula ni ada tangan dori ya, tahu tiap biru ni mana tangan yang dah biang biang ni, tapi dia baik baik biru, tahu tiap biru ni mana tangan dia yang yang ni, tuan ni dah, tuh dia kaca tu, kau dah lah mengah mili, amat tu, amat mili, tangan dori dah lama mengaji, berjuang jalan le, sura amat jadi dia kacau dia mianda meni, tahu tiap biru ni kata teh ni, anada bini tu. Wida karo, tuba wadaro lo kore. Eri tadhiri tadhiga dori ye, ini mah tangan dori gu nizi nizi. Tangan ngaya songkade, tangan naya songkade, tangan tonya songkade, solaune. Eri lo nizi nizi, songu tabiro. Tangan dori gu songa solaun lo ni jada mulu. Sedon jauh daya tangan dori aloha. Eri tadhiri didi gu wenya cuaca yenyen nini alukano muja pada pia dilo shaudo kota lah bayangan bida darah dayap si tuare papi tuare ah darah dayap si tuare tangari ngale songka cilai da tangari nile ngaji nini nizi lai da era ne miasa pia si tuah biro miasa pia shaude Nyaswa bhaya dhabiro shunano soka jelo era shimiya kuro rai khonayya kame bhiyeta Bhanayya kame rile Khonayya dainan soka me era shimiya bhema majwa ne shimiya kurai jwa nizhin khonayya Dira bhaya jing kuro miya ka Miyato minyi Nga bhaya kuro rai nirai jwa bhusura mafibu Tiyaho jwa yare khari shire Ho ini, di dalam saya kaki lili biru, di atas dua hong ada kamyu dan sihir. Eri do, ni dah ino, macam mana muda gaji ye, lo main no muro, kota lah mengah, dah mien lebay baya. Jangan ngaya aku usah biru, ni dah cuan naik me, siapa kuasa bo, ni dah cuan naik me, jangan dah masih sih biru, lo bila baya, lo kota lah mengah, shout do, miasa baya gak main no biru dah ye. Bedu ku tawon biru suro, ananda ku tawon biru, bedu tawon biru. Cita ananda. Kau dah lah mendaya gak, kau naya day nai sunan doji ma. Dengan bangga ya ku, songka melu ngabaya lasau thade. Eri dengan gaya ku usau miro, cita ananda. Mentua biru, lo miasa biru gak, eri ma ananda tawon biru. Anana dawam bi kodala bayangah Bayaan ada kuat tinggari sona bimbi Biyanglah Biyanglah biro kodala Mihengah bayiru biyedai Tugan terandiyaram shida Bayaan syaukera Tegesu shunano yaulo shi He Bay mujimaya dina beritika niyakhe Bay miyudami bwega sonche bahine che Bay bwega tangari jwala niyakha bi tangari juzu Eri lo tawon biya ma, bedu ma tawon ma bebe ne, payara sona be nare. Shunano yau de kajaro, dayi biyare ne, siwe wehe, bahe nyahe ne so biro, eri ma alo show biro, payino biye dayi, kodala meni sona be nara, me doare, sona be nara bapye ne. Mali kodala mengale, ame kao. Era dekare midware kajar, si menyia bedu ma makainare kajar, bedu ma malu yeu. Kau dalam mensonda tapi naku ti de muri maya di na beri dia. Hei bedu ka sonda dah tawun yu, bedu ka bah tawun yu, niya thengin tawun yu, bedu ka tau doye tawun yu, dilo tawun bi nama mahu bene. Mode dua jam bolu, makainare dua jam bolu, bedu ma bama malu yeu de. Dan eh boleh tu penyedai tangari jual ayo, mana jaro? Tangari jual ada kajero di mana dia tengenya mesi. Pama leh sejam biu dada mesi lo, kena lima time lo tangari kono piano. Piano bi deh kajero, betul jani ke dulu solo, kau saun lode si ananda jani ke deh kajero, eh.
ဟိုမှာမြတ်စွာဘုရားရဲ့ညီတော်အာနန္ဒကျမ်းတွေခဲ့တယ်ကောသလမင်းကလည်းစီဝေကောက်ဆဲမလာသေးဘူးအဲ့တော့ဘယ်နဲ့လောက်ကြမလဲအိုးတို့ပါလာတဲ့ထမင်းကြိုက်လေးတွေကပဲညီတော်အာနန္ဒသဘိတ်ထဲလောင်းလိုက်ကြတော့ပေါ့ဆိုပြီးတော့ရုံးတက်လာတာပဲစီဝေဝက်တက်လာတာထမင်းကြိုက်တွေပါလာတာအဲ့ဒီတဲကဆုံးလေးတွေထုတ်ထည့်ပြီးတော့အဲ့ဒါအရှင်အာနန္ဒကအဲ့ဒီဆုံးလေးနဲ့ပဲမြတ်တာပြီးတော့
Now daya di luwe. Nabi yang nabi. Tengaruri bamlaro. Tengaruri kolumia. Babi lo kolumia dulu sore kajaro. Bui lo bui dai. Kayu juzu jele meshi. Naya thangin le meshi. Bama si manche bi utada le meshi do. Tengaruri ka kodala shina mabiyobu. Wida karu anara venu enjaro jaja nana dakara chepyo shima yoyo didi lili sadane dilu laune kajaro tanga doruga mimim shilinga ta kodala shina malau tati ime doja anana davade boiru bieta nida dika miro joare toye miau nijaro kodala menga nilaganga ase Ananda ka lebe somaya dilo thai sao ni le chwe twa tu yo tu de kha ja da ma a di ma tadhi ya wa de kodala me ngalo nga mya twa bya mu shi de tan ga ro ri ko swa ka po lo pin na la he mu ji ma ya tin na pati mya min no ba ma ma si man mu la ma ma bya min ji ga ba ma si na si man po lo a mai ma pe de twa chaung po lo bya jan na myo do le ma si man ma bu bya he แกชื่อสิတော့နောက်တနေ့စီမှာနားတယ်နောက်တနေ့စီမှာတော့လည်းမကြွလာဘူးအာနန္ဒတပါးတဲ့ကြွလာတယ်တန်ခါ900ကြီးချက်ထားတာတကယ်ဆိုရင်လည်းပဲချက်ထားရင်လည်းချက်ထားတယ်သွားပြန်ရှောက်အောင်မှာပေါ့ရှင်ဘုရားတို့ဘုရားဟိုဘက်ရက်တွေကမေးလို့ပါဘုရားမနေ့ဖင်ကမနေ့ကစကြွပါလို့ဒီလိုလဲသွားမလျှောက်ဘူးမလျှောက်တဲ့အခါကျတော့ဘုန်းကြီးတို့ပြေးတိုင်အရှင်အာနန္ဒတပါးတဲ့လာတဲ့ချက်ထားတာက900ကြီးဖြစ်နေပြန်ရ
ตั้งอาโดดิโซราเตมินีเนี่ยอจ้อนตะวันเย็นนี่ไม่ยอมเว้นเนี่ยมิญญี တန်ဃာတော်တွေဆိုတာတေမင်းကြီးနဲ့အကျွမ်းတဝင်ရင်းနှီးမှုမရှိတဲ့အတွက်ကြောင့်မို့လို့မကြွလာတာလည်းဖြစ်တယ်နောက်တစ်ခုကအဝင်အထွက်မလုတ်တဲ့နေရာဖြစ်လို့မကြွလာတာလည်းဖြစ်တယ်ရှင်ဖေယားတန်ဃာတော်များမဝင်ကောင်းမထွက်ကောင်းတဲ့နေရာရေလို့ရှိသေးလားရှိတယ်မင်းကြီးတဲ့အဲ့ဒါဘုန်းကြီးတို့ပြည်သားမှတ်သွားပါမြတ်စွာဘုရားရှင်ကိုရောမြတ်ကိုရောတိုင်းမိန့်တော်မူတာ တန်ဃာတော်များအဲ့ဒီအိမ်မျိုးအဲ့ဒီနေရာမျိုးကိုမဝင်ဘူးမထွက်ဘူးဝိညာဉ်ထွက်ခြင်းမလုပ်ဘူးအဲ့ဒီအိမ်မျိုးအဲ့ဒီနေရာမျိုးဒါနဲ့ကောသလမင်းကစိတ်ဝင်စားသွားတယ်ရှင်ဖေယတန်ဃာတော်တို့ဟာတုတ်တံမာတော်မှသွားပြီးတော့တုတ်တံဒူရင်စောက်တည်တယ်လို့တပည့်တော်ကြားဘူးတဲ့အခုတန်ဃာတော်များမဝင်ကောင်းမထွက်ကောင်းနဲ့နေရာဌာနတွေရှိတယ်ဆိုတာတပည့်တော်သိခြင်းပါတယ်မြတ်စွာဘုရားအဲ့ဒါ
Yajin Koromia di Tanga Romia Ajuan Tawin Ayintani Mawin Matwe Malode Niya Tana Kumyu Vanamyu Vayida E Namate Tanga Romia Awin Tawwe Malode Ne Ainu Niya Rosura Mia Mia Nunu Ne Machu Sure Niya Namadi, Miamia, no, no, ne, Machu, Zure, Nea, Edinia, Mio, Roma, won't tremble. How dare? For you, Danga, Sura, Piaia, Daro, Piaku, Zabe. Danga, the Vatua, Lade, so, eh? Miamia, no, no, ne, for you, be die. Choose who ya, Balo Yadale. Simia, Jababia, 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 Miamia, no, no, ne, you, you did the ne, Machu, so ya, will have be die. จุซูยะบาดิเอริโลเมี้ยเมี้ยนูๆเนี่ยไม่จุซูได้เนี่ยฐานะกูตั้วเย็นแล้วตะคาเว้ตั้วเลยเมนอกเข้าใจไม่ตั้วหรอกวุเด
Eri ayu ku, matuhan ting mude, masa apa ni? Matuhan ni. Nama ti, miamia nunu ne, maju zure ne ya. Nama ni, miamia nunu ne, masih kure ne ya. Maju zure ne ya ye, masih kure ne ya ye. Honi juala le, nuga lo juzure. Siamia juala le, eh, nama Thai le miamia kalau Thai mama, bibi dah. Aula masih u, kerana makara u, ayu dalam mabibu, tu alu ni dah fokus ensa ni, mereka apa yang pion ni masih endu endu ni, pion jua ada tengah jin lu, tengah jin lu, macam mana kalau Thai Thai lebi apa Thai lebi apa Thai kena, bahama eri biaya tengah u, dekade mian nono ne, sekojen mabibu solo siye, pion biaya dah eri emu u, matuan eh, naud dekade nama tu, niya Thai ni mabibu de. Bapa beri dah dah. Ni ada yang memang beri buat. Pergi yang tengah jual ada so kau thay ni tak beri ada. Tak beri lo kalau thay ni leh tu beri ada. Ni kalau thay ni leh kemi ada. Pialai leh kemi ada. Saung leh leh kemi ada. Mian mian nunu ni ni apa beri ada. Balu alai beri dah. Eh mian mian nunu ni apa beri? Eri ini tak kau pun, nak kau jam doa lo buat. Eh ni apa juga? Tengah romya, awen atu, balu tu no eh ni ya so apa juga. Penasihat itu apa bilah? Dunia itu apa bi? Naudaga nama le, tensya itu luwe wudhu pertaja ne, tensya itu luwe wudhu pertaja ne. Eri pungi memajau lo, sulai jawab lo, pungi jual lah. Tu apa pasan ini ne? Pasan ini ne? Pungi jual lah, pungi jual lah, pungi jual lah. Tua tua tua. ตัวเองตัวเองตัวเองกำลังกันนะเด็กขาดภาษาอีเดียดังนั้นอันนี้ไอ้เด็กทุ่งเทพีโรอาคารนั้นตัวเองใครนะไอ้เราขวดอ่ะไอ้เราบาลูดอะไรไปยี่ด่าลูกข้ามาเจ้าลูกบ้าพี่มาเจ้าลูกเลยไอ้ดิเอ็มยูเป็ดทอมามาตัวนี้เลยมีอาชีพอะไรกันเทียนเสียสีเดียวทุ่งพิศิลุยังทุ่งพิศิลุขวดเลยไอ้ดิเอ็มยูก็มาตัวนี้ไม่เนี่ยเชื่อสีเลยแกน่าเด็กขาหน้ามังงา สี่เดือนปีสี่กูเนเน่ไปลู่เลยสี่เดือนปีสี่กูไปเลยเนเน่ไปลู่เลยจ้าเราจ้าลาเลยจ้าเราจ้าลาเลยพูดอย่างนี้ได้จ้าลาเลยข้าจ้าเราแกสงการเชิญนี้สุไลจ้าบาดุพูดอย่างนั้นงาจ้าลาเราสงการเชิญสงการเชิญจ้าลาเลยข้าจ้าเราเช็ดท่าละเฮงอ่ะตู้มีเช็ดท่าเลยเป็นมีเช็ดท่าเลย ว่าด่างเหี้ยจะด่างเหี้ยชาวเมืองเจ้าเป็นเมืองเชิดท่าเลยตู้มีเชิดท่าเลยตู้มีเชิดท่าเลยข้าเจ้าเด็กเกศส่วนกูยังห่างต่างกันแต่ข้าเดี๋ยวจะลาละลิมยูงามยูชอบบุลาบุกัดเดินหน้าบุเขาเดินมาละเอ้ยดาวิเป็นเรื่องมีบุเรื่องวันวานเจ้าเองพูดยี่เดียข้าเจ้าเอ้ยว่าด่างก็ตีบีนาซาบุลูเชิดด่างก็ประตูตัวเองชาวเมืองเจ้าก็เจ้าเองรวยเลยคุ้มท่าเจ้าคุยอะไรเนี่ยพูดยี่ชาวเมืองเจ้าไปกัดด่างเขาเนี่ย เออชาวบ้านจะเรียนเลยเช่นเบียร์สีเหลืองมาตัวเดียวดูมาบ้านมาเลยไม่ชิวเบียร์ชาวบ้านจะเอาไปชิวเดียร์เบียร์คนยิ่งก็รับบาปเยอะมาเลยต้องมีบุญอย่างเดียวคนยิ่งทำมาลูกชาวบ้านจะเอาไปชิวเดียร์ยาบาลอะไรก็มาเยี่ยนสีแดงเนี่ยไปกับบอสรู้โอ้ชาวบ้านจะเรียนเงี้ยมีเรียนเนี่ยเดี๋ยวนี้ดูเดี๋ยวเรียนเนี่ยก็รู้ไปเลยจ้ะเอริเอมิโอตะข้าวไปตัวอะไรเอริเอมิโอน่าเอาเข้าใจมาตัวอะไรเอริเอมิโอ เออดีดอกพุ่ยยังต่างกันจ้าละแม่แม่นุ่นนุ่นเนี่ยพอลาไปยังได้นี่ได้ลาดาเลมูลาได้ลาดาเลมูลาข้าได้จ้าละเนี่ยขี้จงลูกวันลาดามีรู้เอ็ดอาการนุ่นเป็นเนี่ยยาวลาดามีรู้ส่วนยังแม่แม่นุ่นนุ่นเนี่ยจูจูบ้าแม่แม่นุ่นนุ่นเนี่ยสิโคบ้าแม่แม่นุ่นนุ่นเนี่ยเนียเขี้ยมาเช่นเช้าสีเดียวทุบปีสีเดียวพ่อมาด่าบ้านเนี่ยบ้าพี่เลยพยาวบ่พอลาไปยังได้ที่เดียวปีสีกูเนเน่ไปเปิดลู่เดียวเอ็มยูกูเลยมาตัวเนี่ย น้าเด็กกันน้ำมาชอบอาการนี้สีวาเลยอันยังกูจะไปรู้เรื่องเอ็มยูกูอวันที่มาลงเนี่ยเด็กมีอาสาพยาก็แต่พอยินดีแต่ตัวเบาเด็กพอลาไปยังได้น้าเด็กกันน้ำมาคงไม่ยอมไม่ได้ไปรู้เรื่องเอ็มยูเลยไปได้เลยไปยังได้ไม่ยอมไม่ได้ไปรู้เรื่องเอ็มยูเลยพอยินดีฮันนังก็จ้าดูเลยดูเลยแล้วนั่นเป็นเด็กชายอยู่ดีๆกับบ่ เอ๋ลงมาบุตรเงี้ยจีนไปไปเดี๋ยวลูกไปไปรามอยู่ลูกที่ลูกมาอยู่มาเดี๋ยวมาเล่าว่ามาอยู่มาเดี๋ยวไปรู้เรื่องเอ็มยูกูเลยพยายามมาเช็คกันเลยน้าเด็กกันน้ามาเช็คสงกับบีร์
แกตวยมาตัวตุลุราซาตอกซ้องกะปี้ได้คาเจอแกๆๆเนวายีดิกุโตเลยะออกกะปะยี่เลเลยโยมยีเดเลเลฉะไปมั้ยเตียเลเลฮ้อมั้ยซอรอเอ้อดิโลปะยี่เลยุโลปะยี่ยุบไปดาမျိုးโลยีเดฉะไปดาမျိုးโลเตียฮ้อดาမျိုးโลกูปิ่ลุ่นนี่เดเฉิงกาละมาบ่ายโนปะยี่ตายเตียฮ้อดาหน้าไม่ท่องมั้ยเนี่ยถะตั้วเดไอ้မျိုးซอยิงนอกเบร้อมาไม่ตั้วเนี่ยเตียฮ้อแลหน่าย่ะเตียฮ้อแลบ่าผิด ยาฮ้อแลนาเนี่ยถ้าไม่ตั้วเอาเอ้าไอ้မျိုးอ่ะตูเตียมานาจินลูกอะถ้าเอ้าล่ะเมียซอบะยากก็กวาดละเม็งโหฮ้อนี่ดาดะกาจี้ขี้อู้จูเดกะยูติติจูว่าเลยเปียดะเค้าเนี่ยจูๆเต็มมาไม่จูเว้เนี่ยเนี่ยเมียนูๆเนี่ยเตียทั้งเงินไปอ่ะเดเมียนูๆเนี่ยหลุยอ่ะเดทินช้าชีเดวุฒุกูผ่ําไม่ทายาบูเตียฮ้อเดคํามาเลยยูติติเนี่ยนายอ่ะเดตะชู่ก็ပြောติเดเตียฮ้อก็หนีจ่ายเองบุญีโตคณะๆจองเนี่ย ကောင်းတာပေါ့တန်ဃာတော်တွေနဲ့ယင်းနှီးကျွမ်းဝင်ခင်မင်ရတာဟာကောင်းပါတယ်တေဂာနီကာလမာတော်မှတန်ဃာတော်တွေကြွလာပြီးတော့ပရိတ်တရားတွေနာယူလို့ဘဝခရီးတစ်ခုကူးသွားနိုင်တာပေါ့တန်ဃာတော်တို့ရဲ့ယင်းနှီးမှုတန်ဃာတော်တို့ရဲ့တန်ဃာတော်တွေနဲ့ယင်းနှီးမှုရလာဟာဘဝခရီးကူးလဲကောင်းပါတယ်ဘဝခရီးကူးလဲဘာဖြစ်လဲပါရဲ့သားကောင်းတာပေါ့တန်ဃာတော်တွေနဲ့ယင်းနှီးတော့အကြောင်းရှိလို့ရှိရ
yara. Tegani achei marauma. Tangarori juala biru erilu akuya yabare. Dajau mini tangarori ne yini auniva. Yu didi loba. Yaga tahora. Suro kodala menga senare. Nga peyaye ta tangarori ne yini au. Belu loya mele. Belu loya mele usoye miasa biyaga biyo bibi. Yoyo de de chinga, yoyo de de lu, lili zazan lu, miamia no no deyana. Tan laina yo me ozao, godala menga, adwega demi ubagua. Belo de bagdoaro lozo de kajaro, oh, payaye ta, tangarine yeni au, belo lomero soye, nga miaswa, payaye, sui mu, payaye mu, payaye mu dega, minami de bago, mibi ya kao yin yau la ตู่จังก็เลยสิ้นหน้าจิโอ้มิเปยะขาวนี่เหมี่ยวไล่เองงาพญาอมิโอผิดตัวไปพญาอมิโอผิดตัวเองตางาดิงาสิวนมาเวอ่ากอดละมินีก็พญาเยซวยเปียวพญาเยซวยเปียวงาดิงาสิวนมาดิตางาดอดิอตวยก็ตะชาตวยดาเอตะชาตวยดาแล้วไม่เปียวเนี่ยปะเยไดกอดละมินีก็ญานก็เลยอลนเน่เดมินีเด เอ้อดะคาเรตูรู้ပြောဆိုသူဒီဥစ္စာကိုသူစိတ်တဲကစွဲနေရောစွဲနေတဲ့အခါကျတော့ဘယ်နဲ့လောက်တုံးလို့ဆိုတော့ကပိလို့ရွှေနှန်းကိုရာဇသံပို့တာဘာပို့တာလဲပည်တာရာဇတန်ဆိုတာအမိတ်ပို့တာအမိတ်ပို့တာဘယ်လိုပို့လိုက်တုံးလို့ဆိုတော့တာကီဝင်မင်းသမီးတပါးတပါးကိုကောသလရွှေနှန်းတော့ကိုလာဆက်ရမယ် ဆက်ချင်းဆက်မဆက်ရင်စစ်ခင်းမယ်တဲ့ဘာလို့မယ်လဲလဲစစ်ခင်းမယ်တဲ့လုတ်ပုံလုတ်ပုံတာကီဝင်မင်းသမီးတော်ကပေးရမယ်တဲ့မပေးလို့ရှိရင်စစ်ခင်းမယ်တဲ့ဆိုတော့မြတ်စွာဘုရားရဲ့ဆွေတော်မျိုးတော်တွေရှိကိုဒီယာဒတန်ကြီးကရောက်သွားတဲ့အခါကျတော့အဲ့ဒီမှာကပိလို့ရွှေနှမ်းမှာရှင်မင်းရဲ့လုတ်နေတာကမဟာနာမင်းကြီးဗာမင်းကြီးတဲ့ဘုရားတဲ့ တော်တော်ရဏမင်းကြီးနိုင်ပါစားနန္ဒမင်းသားကိုနန်းအပ်မယ်ဆိုတော့လေနန္ဒမင်းသားကယဟန်ပြုတ်သွားတယ်ကဲသားတော်ရာဟုလာကိုထိနန်းအပ်မယ်ဆိုတော့လေသားတော်ရာဟုလာလည်းသင်္ကောင်းဝတ်သွားတယ်
ဆိုတော့ဖျားရဲ့ဆွေရင်မျိုးရင်တွေကဌိနဆက်ခံမယ်လို့တယောက်မှမရှိဘူးဆိုတော့အဲ့ဒီမှာမြတ်စွာဘုရားနဲ့ဝမ်ခွဲဦးလေးတော်တဲ့မဟာနာမင်းကြီးကတပည့်လို့ရှင်တော့ကိုအုပ်ချုပ်နေတယ်သူကအုပ်ချုပ်နေတဲ့အခါကျတော့မဟာနာမင်းကြီးကအဲ့ဒီမှာစီဝေဝေခေါ်တာတာကီဝင်းမင်းတွေကိုဟေးတို့ဘယ်လိုလုပ်ကြမလဲကောသလဘယင်ကတော့ဒုရှိကိုရာဇသံပို့ပြီတာကီဝင်းမင်းသမီးတပါဒုရှိပို့ရာသူရှိပို
ไม่ได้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 
ตากีวินเมนเนี่ยบ่ยุบเยดาสิปัญญาเด้มาลีปัญญาอัตตะซงเด้บาปัญญาอัตตะซงเด้ได้จังบุญจีรพะย่าล้องเนาะ4ดอกติงกาจ้าผู้เด้มล่ะบะยะได้เอ้อล่ะหมัดตากีวินเมนเนี่ยก็4อัตตะตะจ้วนจินน่ะเว้ยเลอัตตะเนี่ยตะเผกันตัดเด้ตากีวินเมนเนี่ยก็ตะละ 7 ปุฏฐะตากีวินเมนนี่ฮะตูเมียอัตแต่เบดอมมาไม่ตัดดอกเออแล้วเบเนี่ยเลิกจักมะแลดูตีละกูอัตแต่เมียนโดดาดูกะสิทธิ์เค้ยินแล้วเบดูปานาติปาตากันนี้ไถ่เลยเมสิทธิ์มะเค้ยินแล้วเบดูเสวยโดงกะเปไล่ยาโลชิยแล้วดูอะမျိုးหาดอเพิ่นตวยน้อบีตวยย้อบี ไกแม่เนี่ยเลิกจักมะโลโซดอไอ้ที่มาตะกาดะบุญโนปิยตะตูรูปิยโซไตมยิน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 งานนี่พี่รอมหานามินีก็ไอ้ตรงมาตู้อาจารย์ตู้พอป่ะล่ะเฮ้คู่มางาอ้องนอกแท้อตวยตะคู่ยောက်ล่ะเด้มิ้นโนใส่มะปูเนี่ยงานนั้นเนาะมาค้ายนี่แต่จွန်ม้าเนี่ยงานเนี่ยลุนๆจู้ๆผิดพี่รอมวยทาเด้มิ้นคลีเดียวสิเด้วาตะบะขัตติยะเด้บะดูเด้แล้วบะยีตา มินทมิลีตะบาสิเดกั่วตู้ก็โทไปไล่เมสรุปพ่อยนุปิยตะติมาจิอภีกะมหานามินีตากีวินเมหุล่ะปิยตะอเมกะจွန်มะอเมกะบาละปิยตะนั้นเนาะเดมาค้ายนี่เดจွန်มะเนี่ยมหานาตากีวินเมนี้เนี่ยหมาพี่တော့ยะทาดะมินทมิลีตะบาสิเดวาตะบะขัตติยะเด้เอริวาตะบะขัตติยะกูไปไล่เมตู้ตากีวินเมนสุพี่တော့ เบลอเลอะหอดเตตากีวินเมนမျိုးอสิตတော့မဟုတ်ဘူးအဖေ့သွေးတော့ပါတယ်ဘာလို့သွေးပါလဲဘယ်ရေးတာအဖေကတာကီဝင်မင်းအမေကတော့ကြုံမဒါနဲ့ကောသလမင်းထံတရင်ပို့ရောအာကောသလမင်းကြီးစိတ်မခင်းပါနဲ့တာကီဝင်မင်းသမီးတပါပို့မယ်လို့ဆိုတဲ့အခါကျတော့မှမင်းခံမင်းနာနဲ့လာကြုံမယ်ကောသလမင်းကအမလီမင်းခံမင်းနာနဲ့လာကြုံမယ်ဆိုတော့ကောသလမင်းက အမိတ်တော်ပေးလိုက်တယ်။တာကီဝင်မင်းနေရညံများတယ်။မတညံထက်တဲ့ပုံကိုယ်ကြီးငါကညံနေတယ်။အဲ့တော့ငါအညာခံရမယ်။ငါအညာခံရမယ်။အဲ့တော့ဒီလိုလို့မူကြီးမရတင်တာပြည့်တွေကိုမှားလိုက်တယ်။အဲ့ဒီငါကိုဆက်သမဲ့မင်းသမီးနဲ့မဟာနာမင်းကြီးနဲ့ပွဲတော်အတူတူတဝိုင်းထဲမှာထမင်းတူတူစားပေးစေ။စားမှာခေါ်လာလေ။ကဲဘယ်လိုပြည့်တယ်အဲ့ဒီပြဿနာရှင်းကြတော့ကောသလမင်းကလုပ်ပြီ။ จွန်มะရဲ့ตมี้เนี่ยตากีวินเมนตมี้เนี่ยจွန်มะရဲ့ตมี้ก็มวยเดวาตะบะขัตติยะหม่อมแม่มิเบย่าเนี่ยมหานามินีเนี่ยตะไว้เนี่ยป้วยတော့ตูเตยะมั้ยเอ้อนี่โลป้วยတော့เต็นနေတဲ့အချိန်ကြာမှာป้วยတော့เต็นမှာခေါ်လာခဲ့မเต็นရင်အဲ့ဒါငါ့ကိုညာလာဒီလိုလှုပ်လို့ပေးလိုက်တော့ဒီကနေရောက်သွားတော့တရင်ပို့ပါမဟာနာမင်းကြီး มีบยาอ่ช่องยองนี้เนี่ยสิตัดนี้เนี่ยฉิบูนี้เนี่ยยินยัดทานี้เนี่ยอคันนั้นเนี่ยโกลาโจดาไอ้วาตบะขัตติยะเมนตมี้โกลาโจได้ขาจ้ะมานามินีโกชอบเดเมตตมินีโกตละมินียาตะตันปาบะเดเปาะบาโดกว่าชิมินีเนี่ยอตุดุยะคุวาตบะขัตติยะเมนตมี้เนี่ยอตุดุปวยดอตีมะตาเลยขอลาแกบาโลอเมชิบาเดพะยากวาดดอจะบีกายเอ๊ะๆๆๆเมนโนเปาะเดไตผิดเสียยะเม
ဆိုပြီးတော့မာနာမင်းကြီးကအဆောင်နဲ့ပြောင်းဝင်သွားကဲမင်းတို့ပါလာတဲ့မိဘရအဝတ်စားတွေကိုင်းဆင်းကွာဆင်းကွာဆိုပြီးတော့အဲ့ဒီမှာဝါသဘာခတိယမင်းသမီးကိုမိဘရအဆောင်ရောင်နေဆင်းနေတော့မှမာနာမင်းကြီးကချွေးနှံတော်တဲ့အဆောင်နဲ့ပြောင်းဝင်သွားပြီးတော့မူကြီးမရတယ်တိတ်တိတ်ခေါ်ပြီးတော့တိုင်မင်လိုက်တယ်ဟေ့ဒီလိုဒီလိုတော့ကောသလမင်းကတော့အမိတ်ထုတ်ပြီးအဲ့တော့ဒီမှာငါပြောမယ်ငါတို့
ဒီကနေ့ကျွန်တော်တို့ကိုယူနေတဲ့အချိန်ဝါသဘာခတိယမင်းသမီးကထမင်းလို့ကိုယူပြီးတော့စားနေတဲ့အချိန်မှာမင်းတို့ငါချီကိုလာခဲ့နိုင်ငံခြားကအရေးကြီးတဲ့တန်တမန်တော်ကြီးများရောက်နေပါတယ်ဗျာလို့ဘုံလို့ဘုံဘောဟုမှာမှာအဲ့ဒါမင်းကြီးနဲ့တွေ့ချင်းလို့အဲ့ခံတော်မှာအများဆုံးကြွပါဗျာလို့မင်းတို့အော်ပြီးတော့ငါလာပင်ငါထားလိုက်လာမယ် ဖာရမလဲကောသလညာလောက်ကတော့ဘိလို့ပြေးတိုက်မဟာနန္တာကိယမင်းကြီးကတူတူတညာထက်တာမှန်ပါဖရဆိုပြီးတော့အဲထဲမှာတိုင်မြင်ပြီးတော့နေရောတူတူပြောဆိုဝါသဘာခတိယမင်းသမီးမင်းမြောက်တဲ့သာငါးပါးရှင်ရှင်လို့ပြီးတဲ့အခါကျတော့မိဖုရားအဆောင်နေရှင်ပြီးတဲ့အခါကျတော့အဲ့ဒီမှာသမင်းဝိုင်းကြီးရွှေလင်းမင်းကြီးနဲ့ထက်အခါတဲ့ကြာကြာနာနာပွဲတော်တီးဟိုမူကြီးမယသေနာပြီးတဲ့ခါလဲကြည်နေတယ်တူတူစားမလားမစားဘူးလ
Wadawa khadiyya minna miga Pwedo demalu Sonlo dolo yu Mahana minni ga lewe Pwedo demalu so Sonlo dolo nai Eri chema Ama jini yao ga Biela bido Mama miya to minni baya Nenga nya ga Ede tamano miya yao ni baare E khanda ma yeji baare de baya Tawonwa miya la ba baare de baya Kita khana jwada mu ba baya Eee so bido Mana minni ga lese bido ta Eh sane sane Wadawa khadiyya minna miga Sane sane so lo Huwa le minni so lo Chokta bo Sahara sane เอ่อนั่นเนี่ยเปลี่ยนแล้วเปลี่ยนแล้วโอ้งาอุ้งนอกดิฉ่อเอาลงโดยชุดแห่ปี้ๆล่ะปี้ๆก็ตึ้งๆๆๆสรแล้วปี้ย่อไปแล้วเอ้ยขาจ้ะတော့มาไก่ถ้าสู้ใส่ชายาพี่ถ้าตากีวินเมนมี้อเสบไปไอ้ล่ะสู้แกไอ้ล่ะสู้ขอตวาจ้ะสู้สู้พี่တော့ ဒီဝါသဘခတ္တိယမင်းသမီးကိုမိဘရဲ့ခေါင်းကြီးမြောက်ပြီးတော့သူ့စိတ်ထဲမှာလဲဝမ်းသာနေတာပေါ့ငါဖယားနဲ့အမျိုးတော်တဲ့ငါကဖယားမျိုးငါကဖယားမျိုးနဲ့သူဂုံယူနေတာအေးအဲ့ဒီလိုနဲ့ဘုန်းကြီးတို့မေးတာရဲ့အဲ့ဒီမိဘရဲ့ခေါင်းကြီးဝါသဘခတ္တိယကနေပြီးတော့ကောသလမင်းကြီးနဲ့အကြောင်းပါလို့သားတော်လေးတစ်ပါးဖွားတယ် ตาดอเลยเดบ้าพွားเดขาจ้ะกะปิลูกกูตะเร็งปู่ยอแกมูจีมายาตีนาปริดิเดกะแฮ่อะมาจีตะหยอกตั้วซันมาจีตะหยอกตั้วซันมหานะเมนีกูตะเร็งตั้วปู่กอดละเมงะจิมาตรุเยตากีวินเมนมีลีวาตะบะขัตติยากะณีปิ๊ดงาก้อดละเมนเนี่ยอะจ้องบาลูตาดอตะบะพွားเดตั้วชอกชีสุปิ๊ด เอ้าล่ะเม้นชิยောက်จ้าเตียวกูหล่นไล่ตาปะยิตายตาดอเลบะลุนามะเป้มะเลตั้วตู้โพชินามะตั้วตองสุบิ๊ดหล่นไล่ตาโหยောက်เดะคาจ้ะรออโจจ้างกูหน้าถองปิ๊ดมานะเม้นนี่กะวาตะบะขัตติยะเมนมีเลหาตามะพวากินนงกะรามะกอดละชวยน้ํามาอะมะตันทินพอจ่อจ้าเดกอดละเม้นนี่กูหน่ายยะเดนวมโมหน่ายเดอุซูหน่ายเดตายောက်จ้าเลมวยลาบิสุยินอภิญกวย ก็ตะละเมญีเยฉิชิงขินญีนี่ปูพี่รอย่าหน่ายတော့มั้ยลูกไอ้ดิลูกပြောไล่ตาไอ้ดิลูกပြောတဲ့စကားကိုဘုန်းကြီးတို့ပြေးတတ်ရေပါဠိလိုအတူကောက်ပြောရင်တော့ဝံလဘဘာတယ်လဲပြေးတတ်ရေဝံလဘဆိုတာအကျွမ်းဝင်ယင်းနှိချစ်ခင်ခြင်းကိုရမဲ့ပုဂ္ဂိုလ်လို့အဲ့ဒီလိုပြောလိုက်တာကိုသွားပြီးတော့နာမည်သွားတောင်းတဲ့တမန်ကနားလေးနေတယ်တဲ့ ဘာဖြစ်နေတယ်လဲနားလေးနေတယ်ဆိုတော့သူ့နားတဲ့ဘာကြတော့ဆိုတော့ဝိတ္တူပဝိတ္တူပဟိုကပြောလိုက်တာကဝံလဘဝံလဘအကျွမ်းဝင်ရင်းနှီးမဲ့ပုဂ္ဂိုလ်အကျွမ်းဝင်ရင်းနှီးမဲ့ပုဂ္ဂိုလ်ဆိုတော့နလေးပလေးနဲ့ကြားလာတာဝိတ္တူပဝိတ္တူပနဲ့ကြားလာရောကြားလာတဲ့ခါကျတော့ကောသလရွှေနှန်းရောက်ရောရောက်တဲ့ခါကျတော့ကောသလမင်းကြီးကမေးတယ်ဟဲ့သူ့ဘိုးတော်ကြီးမဟာနန်းကဘယ်လိုနာမည်များပေးလ
Kau tuah tu, wira dua, makalu, bade dua, macam ni.
ตัวโพปี้ได้นามะเวตวินดิสุบิ๊ดบ่ยด้อพี่ยตายกอตละเมญีก็แล้วเวตุตาดอโหวิตะดุบะเด้บะดุได้แล้วบะยตาวิตะดุบะลุแม่ยอแม่ได้คาจ้ะดอดิคลีโกตลอดฉิดเด้กอตละเมงก็ฉิดได้คาจ้ะดอตาดอวิตะดุบะโกงเงยๆยวยๆเน่เวบ้ายโนปี้ยตายสิตินาปฏิขันธ์นาเด้บะขันธ์นาเด้ ชิดตินาปฏิขันธ์นาเด้ตุตาโลงเงยๆอยู่เว้เน่เวไอ้เราดิคลีอยวยยောက်ล่ะเด้ขาจ้ะดอนั่นเนาะเด้มาชื่อเด้อฉาก็มิญญีเมนตาดิชื่อเด้เอริมิญญีเมนตาดิมวยณีโหลบ่ารู้จ้ะโลชิงโพดิบวาดิก็เล็ดส่องนี่ปู่จ้ะเล็ดส่องนี่ปู่โหลดิวิตะถุบะโซดเมนตาเลยอ่ะโอ้งะอโพแล้วไม่ตุ้ยกูอพวาแล้วไม่ตุ้ยกูตุนย้ายแต่กาดิโซเล็ดส่องนี่ไปจ้ะเด้ซวยฤမျိုးฤกันนี่พี่ อู้ขแม่รอพะย่ะเยซวยမျိုးก็တော့ဒီမှာရှိတယ်แม่รอพะย่ะเยซวยမျိုးကပဲမရှိတယ်လေငါแม่รอမေးဥမှာပဲဆိုပြီးတော့แม่รอตွားမေးကိုဝိတ္တုဘာတန်နေပြီးတော့ဝါသဘခတ္တိယမင်းသမီးကိုตွားမေးတယ်แม่รอพะย่ะအခြားခြားတော့ပုဂ္ဂိုလ်တွေကသူ့မြီးတွေသူ့သားတွေသူ့တူတွေအတွက်ကိုခုရှင်နာတော့ကိုလက်ဆောင်နေပို့တယ်แม่รอပဲကသားတော့အတွက် အဖိုးတို့ဘွားတို့ဆွေတွေမျိုးတွေကဘာလဲဆောင်မှာမပေးပါလားဖုရားဆိုတော့အိုးตายရဲ့ခကြီးကအဝေးကြီးဟိုကပိလို့ဆိုတာအဝေးကြီးအဲ့ဒါကြောင့်မပို့တာပါငါตายရဲ့ဆိုပြီးတော့အမှန်မှန်တော့အလိန်ပေါ်မှာကြောက်လို့ပြေးတိုက်ခလေးကိုချော့ထားတာဒါနဲ့ဝိတ္တုပမေနာ16နှစ်အရွယ်ရောက်လာပြီဘယ်ရွယ်ရောက်လာပြီလဲ16နှစ်အရွယ်ရောက်လာတဲ့အခါကျတော့အဖိုးတွေဘွားတွေထံသွားမယ်လို့ခွန့်တောင်းရောတားတယ်မသွားပါနဲ
ตาเรไม่อยากอูนอกดอกบุญโลปี้ได้อติ้นสุญญ์ก็ไม่อยากอูตาดอกตั้วมาเก้ตั้วมาสวยงาตามาตั้วเนออูอเมอี้ตะเถินหลั่นบ่บ่ยาดิอูถ้ามันเมมบ่ลงมาขานาดิเปลี่ยนเลยเมสวยพี่รอวาตะวะขัตติยะเมนมีก็บุญโลปี้ได้กะปิโลชิเมือดอกกูสาเยพี่รอปุไล่ตะมหานามินีชิกูเมตั้วมินีก็ดละเมเนยะเดวีระดูบ้าโลขอเดตาดอ เอ้อล่ะสวยนั้นเนาะกูลาเจินโลดะอภูริบวาริตุ้ยเจินโลดะสวยเรမျိုးริตุ้ยเจินโลดะเอ้อล่ะลาเลยเมสวยพี่တော့จูตินตะดินปู่เดอะคาจาတော့บุญโลปิยตาเยมหานามินีก็เบ้เนลุตงโลสรว ခုခေါ်တော့ဗာလဲပည်သာအဘူတဲ့ဘောရှေ့တုန်းကဘူရီလာလို့ရှိရင်တဲတဲ့ဘူတဲ့ရှေ့တုန်းကတော့မင်းခွန်းလို့ခေါ်တယ်အဲ့ဒီမင်းခွန်းကြီးကျိုးဆောက်ကျိုးဆောက်ပြီးတဲ့ခါကျတော့ဝိတ္တတုပတဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေပဲမင်းကြီးမင်းသားတွေပဲမင်းခွန်းကနေစောက်ပြီးတော့ကျိုးတယ်ဝိတ္တတုပတဲ့ငယ်တဲ့ပုဂ္ဂိုလ်တွေကိုအကုန်လုံးကပြည့်လို့ရှင်မျိုးတော်မှာထားပစ်ခဲ့ဗာပြည
เส้นน่ะရှိတယ်သူတို့ကတာကီဝင်မင်းကတရက်ကြီးလဲကတော့ပဲနေ့ရက်ကြီးလဲကတော့ပဲဘုန်းကြီးတို့ဒီလူလောကမှာကတော့ဘုန်းကြီးရဟန်းတန်ကကတော့တယ်မိဘဆရာသမားကတော့တယ်သူတို့ကအဲ့လိုမဟုတ်ဘုန်းကြီးရဟန်းတန်ကဘာမိဘဆရာသမားကိုလူလူချင်းတွေ့လဲပဲအတွက်ကြီးကြီးတဲ့လူကအကတော့ခံခဲ့တဲ့လူကကတော့ပါတယ်ဆိုတော့ဝိတ္တတုပါကကြုံမကမွေးတဲ့တာဟိုမှာအကတော့မဲ့ပုဂ္ဂိုလ်တွေကတာကီဝင်မင်းအစ
ตาร่อเดมีร่อเดเงเรคลีดิบ่ชื่อฮู้ล่ะเอชื่อเดกว่าโหสนะบ่งมาตั้วพี่รอดุลุษยาชื่อใจตะยินปี้เกษตรนี่ไอ้นี่มาไว้วนลงนี่ลูกกว่าไต่ได้ใส่ใจมิ้นลาเดนี่มาเวไอ้นี่มานอกไปมาอลุษยาชื่อก็แล้วบ่รู้ไอ้นี่ตั้วนี่จ้าเดกว่าดุลูจี้ดิดาเม็งโกตะยูตะลีเดซานะเม็งโกจูดากว่าบาญาซุพี่รอมานาเม็งนี่ก็เน็ดเตลีเดอะคาจ้าร่อจีนัดตั้วล่ะจีนัดตั้วพี่รอต้องเลี้ยเนี่ยพี่รอพ่อยโนปี้เยตายไอ้นี่
วิริรุปะเมเปลี่ยนได้อาการจ้ะรอไอ้ผู้เด้มาบาจันนี่แกดงรู้สรตันละเยจันนี่แกดิบาจันนี่แกเลยไปยะตันละเยจันนี่แกแล้วตะเวยောက်ได้อาการจ้ะรอมาตัดต่อซ้อมมาฮะวิริรุปะเมไก่เนี่ยตันละเยจันนี่แกพี่ก็เปลี่ยนอยู่มาเว้ยตันละเยปามาตะไวเนาะง่าหวยนั้นเนาะยောက်ตัดเลยมั้ยสุบิ๊ดกำมันกะนะเมี้ยเนี่ยเปลี่ยนปี้พี่รอตันละเยลาอยู่ได้เฉย เมงโกมาโบเรมาบาลุเนจาดงโลโซรไอ้วิริรุปะเมถ่ายตวาเดเนียโกจอมะเยตาณีตวาเกเดเนียโมโลมะตั่นวูโซบิ๊ดนวาโนเนนะตายีรีเนไอ้นียโกจอมะรีโกเสไข่เนเสไข่เนอะคาจาโรจอมะรีกะเสก้าวๆไม่เสบะซากะปัสสีปัสสีลุบิเสดา เอ๊ะอလုံးมะสิอလုံးชาโดไดมีโกลาเดจอมะเยตาก็ชวยนั้นโหลาพี่แล้วลาถ่ายตัวတော့ดีเนียงาโลก็อกุเสียบีบ่ဆိုပြီးတော့นวานโนดิลောင်းไล่นะตายีดิลောင်းไล่ปัสสีปัสสีเนี่ยပြောနေတာဟောတကားဝမှာဝိတ္တရူပမင်းရဲ့တန်လျက်ကြံလို့လာယူတယ်တတ်တော်စောက်ကကြားသွားတယ်ဟာဟာဝိတ္တရူပမင်းဟာจอมะเยตาလို့ပြောတယ်วาตวะခတ္တိยะဟာตางีဝင်မင်းသမီးမဟုတ်ဘူးเนี่ยပြီးတော့ပြေးလိုက်တာကောသလမင်းကြီးကိုတယ်အဲ့ဒီတော့မ
ငါထိုင်တဲ့နေရာကိုနွားတို့ရေတွေနဲ့နတ်သားရေတွေနဲ့ဆေးတဲ့တာကီဝင်မင်းတွေတနေ့တင်းတို့လေချောင်းသွေးနဲ့ငါထိုင်တဲ့နေရာအဲ့ဒီမင်းကိုငါပြန်ဆေးပြမယ်အဲ့ဒီမှာရန်ညှို့ခွဲ့တာအဲ့မှာဘာလို့ဒါလဲပြည်တာရန်ညှို့ခွဲ့တာသိမယ်တနေ့ငါထိုင်ခဲ့တဲ့နေရာကိုမင်းကောမှာငါထိုင်ခဲ့တဲ့နေရာကိုနင်တို့ นดาเยรีเนี่ยนวนุฤเนี่ยเสดุเนนุเยแลจ้องตวยกูชวยขึ้นเนี่ยขันพี่တော့งาถ่ายเน่เนี่ยญามางาเปลี่ยนเสยะมาจินน่ะเมะโหลဆိုပြီးတော့အဲ့ဒီလိုကျင်းခဲ့တဲ့ရန်ညိုးအဲ့တော့ဘုန်းကြီးတို့ပြေတာဒီအကြောင်းကိုမကျင်တ်တော့ကောတလမင်းသွားပြောရောဝိဓဓုပါသွားပြောတဲ့အခါကျတော့ วาทวะขัตติยะมิบยาเนี่ยต้าดอวิฑฑุปาโตกอตละเมงก็สิทธิ์โคเลยอ๋องาก็တော့ตากีวินเมญမျိုးအောက်မေ့ပြီးတော့เมญမိဘရခေါင်မြောက်ပါတယ်งาก็တော့ตากีวินเมญရဲ့မျိုးတော့အောက်မေ့ပြီးเมญစစ်တနာပရိခန္ဓာတယ်လက်ဆက်တတ်တော့မင်းတို့ကကြုံမရဲ့သားကြုံမရဲ့မျိုးကိုကဟေးနှစ်ယောက်လုံးယာတူးချတယ်ဆိုတော့ วาทวะขัตติยะเมนตมีแล้วเวมีพยาอสองจองอกုံปยกวิฑฑุปะเมนตาแล้วเวไอ้ชื่อสันยาดุสิตินาปฏิยาดุอกုံปยกပြီးတော့จွณีวิฑ์เตอเวสาดิอกုံตะคาระวะไคนาล่ะน่ะสว่าพยาจ้าย่อไม่ผิดผู้ไม่ผิดผู้ดีปยาตนาတော့ตันเนี่ยญาสว่าพยาจึงก่อတော့เนี่ยตาวุฒิหรี่หน้างกูพยาก่อတော့ไดจั่วล่ะเลยเวยิตาจั่วล่ะได้ขาจ้าတော့มาดีเจ้าณีกู မြတ်စွာဘုရားကိုတိုက်နေကောသလမင်းကရှင်ဘုရားရှင်ဘုရားရဲ့ဆွေတော်မျိုးတော်ဒီလုတ်ပုံကြည့်ပါဦးဆိုပြီးတော့အစကနေအစုံဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောမြတ်ကိုရှောက်တဲ့အခါကျတော့မှအဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကမြတ်တော်မင်းကြီးတာဂီဝင်မင်းနေဟာလေဒီလိုမလုတ်သင့်ဘူးဘုရားကဘက်မလိုက်ဘူးသူရှင်မျိုးတွေကိုလည်းအပြစ်တင်တယ်တာဂီဝင်မင်းနေလေဒီလိုမလုတ်သင့်ဘူး တကယ်လို့သင်မင်းကြီးကတာဂီဝင်မင်းသမီးအစ်စ်ကိုတောင်းတာတာဂီဝင်မင်းသမီးစစ်စစ်ကိုတကယ်တော့ပြီးတင်ပါလေအဲ့တော့သင်မင်းကြီးကိုငါဖယားအထုမှားကြားလို့တာကတော့ဝါသဘခတ္တိယမင်းသမီးဟာမဟာနာမင်းကြီးရဲ့သမီးတော်အစ်စ်ပဲနောက်တစ်ချက်ကခတ္တိယဇပ်ဖြစ်တဲ့သင်မင်းကြီးရဲ့ရွှေနန်းတော်မှာအဘိဓိက္ခံတောင်းလောင်းပြီးတော့မိဖယားကြီးကိုတော့မိဖယားကြီးမြောက်ထားတာကိုခံရတဲ့သူလည်းဖြစ်တယ် အဲ့တော့တင်းရဲ့သားတော်လေးယခုဝိဒ္ဓဓုပဆိုတာသင်မင်းကြီးတေချာစဉ်းစားကြည့်ပါအဖေဘက်ကမင်းမျိုးဖေဘက်ကဗာမျိုးလဲကောသလမင်းနဲ့ဝါသဘခတ္တိယနဲ့ရတာမို့လားကဲဝါသဘခတ္တိယမင်းသမီးဘက်ကပြန်ကြည့်ကြအောင်ဆိုဝါသဘခတ္တိယမင်းသမီးဘက်ကပြန်ကြည့်တော့လဲပဲဝါသဘခတ္တိယရဲ့အဖေကမဟာနာမင်းကြီးဆိုတော့လဲမင်းမျိုးပဲဟုတ်လားပြည်သားကြီးအဲ့တော့အမျိုးကမင်းမျိုးတွေကြီးပါပဲအဲ့တော့လောကမှာ
อย่าหยอดตาก็อธิกท่าตาก็พะกินเยอมีพะกินเยสักโกตาเนี่ยอธิกท่าบาเด้มินิเส้นตาบาน่ะสอบพะยาก็เอ้อล่ะบ่งดูปิยตาหุเตดีกะนี้ขิบ่งดูเปมาเว้ผิดๆเจ้าเมอะๆมะป่องเต็มเลุโลมะป่องเนี่ยมาบ่ดูนำมาบาอภินำเว้เฮ้อเดมะลาปิยตาอภินำเว้เปมาบาลุโลอภินำเนี่ยมาติเทยอ่ะ ดำยาสวาพะยาจินกูรอมะกะดาวกูပြောดาอธิกะกะอภิเยสะอธิกะเว้เตะติมินีกะแลมิ้วๆเมนเวมหาสีมหาทวีเว้เกวาตวะคัตติยะอภิปัญญีเปญเนาะแลเวมหานามิ้นโซดามิ้วๆเมนเว้เตมินีบาผิดโลดุลุดาเลยาสวาพะยาเตียฮ้อတော့มากอตละเมงอเม็ดปี้ตัวละ အမြတ်ပြေသွားပြီတဲ့ခါကျတော့မှာကဲအဲ့ဒါဆိုရင်လည်းပဲထပါတော့ဗျာအဲ့ဒါဆိုလို့ရှိရင်လည်းပဲရှင်ဘုရားအမိတော်တိုင်းပဲရှင်ဘုရားတရားနာရပြီးတော့တပည့်တော်ငကိုရာဓုပြန်ပေးပါမယ်ဆိုတော့မှာစိတ်ပျော့သွားပြီးတော့ရာဓုပြန်ပေးတော့မှာဘုန်းကြီးတို့ဘုရားလောင်းတော်ကအဲ့ဒီမှာဗာဇတ်တော်ကိုခေါ်တော့ဆိုတော့ကထဝါဟနဇပိယတဗာဇတ်တဲ့လေကထဝါဟနဇတဲ့ချင်းခွေရောင်စားရတဲ့အမျိုးသမီးနဲ့ วารานติเมเนตอเรมาญาราตาตะหยอกยาเกเรเปลี่ยนตัวเดนวรละสุไปเกเรตาหยอกจาเลมวยไล่ลาเกเมฆเลมวยไอ้นวรละสุยอมพี่รอท่านจันตาตาหนีไปรอสรุปมวยเลมวยก็ตาหยอกจาเลยฮะชิ้นขุยตะมากะที่ยองซาเดอมโยตะมีกะชิ้นขุยมากะอายะวันตาเนนวรละสุเนตาดอเลไปพี่รอชวนนั้นหนอตั้ว ตั้วได้ขาจ้ะတော့มาไอ้นี่มาบาได้เม็งก็ญีนน่ะเอ๊ะดังกะตั้มบ่ฮู้ดังกะตั้มบ่ฮู้ดังกะตั้มบ่ฮู้ตะญีนน่ะญีนได้ขาจ้ะတော့มาบ่มาပြောเนี่ยพ่อนี่โตปะเยตาอเมลุเตปกปู่ก็ไก่บ่ห่อเห็นแล้วนี่ก็ติสสาสมมาสุบิ้วคลิกก้าวเงินเหมี่ยวปี้แล้วออกก็หลานเนี่ยตะคาถอกตาจะเตยบ่ห่อเห็นจะเตยเว้ยสุดได้ขาจ้ะတော့มาไอ้นี่มาพ่อนี่โตพะยาล้องหนอก็ดิกระทะวาหนาเม็งกูกูน่ะคลิก อเมเลก้าวเงินแล้วเป็ดแล้วเป็ดตินแล้วก็ออกก็หลั่นท่องหน้าตาอธุรอบอเมลุเตปกโกก็เลยเว้ยบ่ห่อเห็นแล้วดีหล่ำบ่จะพี่รอเตบาเตตรีห่อเห็นแล้วก้าวเงินมาไปตีบาเตตรีสุบิ้วอเมลุเตปกโกก็ติสสาสุบิ้วก็ก้าวเงินเปี่ยวติไปไล่ตาเอ้อพ่อนี่โตพะยาล้องเนาะกถาวาหนะเมนตาก็ไอ้ก้าวเงินงานนี่พี่รอบาดันตะเตเม้งโกเตียเปลี่ยนฮ้อล่ะไอ้ฎัตตะโกกถาวาหนะฎัตตอไอ้ตรงมาต้าดอเอ้ลาบะลาบะสุบิ้วรอ เอ่อบาระนิเม็งก็ยิงวนแท้ถ่ไปแล้วไอ้คลีเนี่ยชวนนั้นหนอมาอุ้ชุบตั้วเลยโซ่ไอ้เจ้าก็กถาวาหนะฎัตตอโหพ่อนี่โตพระญาติคนรอมะก็เปลี่ยนฮ้อดางาพระญาติอะล้องหนอแล้วเว้ยอะเต็บบัวก็ตรงอ่ะทิ้งขุยมายะตาผิดผู้เด้ลุตอแล้วเว้ยติสสาตะกาจองเอ่อบาระนติชวนนั้นอย่าผู้เด้โซ่ไปแล้วกถาวาหนะฎัตตอจีพระญาติเปลี่ยนฮ้อเนาะมากอตละเม็งก็ใส่จีใส่ปี่ตั้วไปแล้วขาจาเนาะมาตาดอแล้วนโกยาดูเปลี่ยนไปมิเป
me pandula ku ta ta pi lo era bhaya than tiyana twa diga kayana min myaw da sa nga ba yu yu pi lo wiridu pa ku pe era ga lo tatiya wibeto ma pa pi da ai lo wiridu pa ga tu lo byo so kodala na ma shin myin phi kodala me ni ga lat sa de amu ne ya da ju myu a pyin da ga wa eh zaya pyet ji paw ma myo tami ta yaw ne myin da ga ne အိဆာရောက်ကောသလမင်းကကိုတိုင်းမီကိုပြန်ပြီးတော့မတရားပါဘူးအဲဘုန်းကြီးတို့အစာတသရှိသွားရင်းနဲ့ရာသေဂျုံမျိုးအပြင်ဘက်ကတဲပေါ်မှာပဲအိဆာရောက်ခဲ့ရပါတယ်အဲ့တော့ကောသလရဲ့ရွှေနှန်းကိုဘသူကရသွားတော့လို့ဆိုတော့ဝိတ္တုပဘသူရသွားလဲမရေးတိုင်ဝိတ္တုပရှင်မင်းဖြစ်ကောရှင်မင်းနဲ့ဖြစ်လဲဖြစ်ကောဘာမှမပြောနဲ့တာဂီဝင်မင်းနေပေါ်မှာထားတဲ့ရန်ညိုးကို စတဲ့နေတဲ့စစ်တီတွေများစွာခေါ်ပြီးတော့ပြေးတိုင်ကပိလူကိုသွားပြီမင်းမျိုးတွေတတ်မလို့ကပိလူကိုသွားတဲ့ခါကျတော့မှဘုရားရှင်ကိုရောမြတ်ကလည်းတတ်တာလောကကိုကြည့်တဲ့အချိန်ဟာသွားပြီငါဆွေမျိုးတွေတော့တတ်တော့မှာပဲဆိုပြီးတော့အဲ့ဒါမြတ်စွာဘုရားကဒီကနေပြီးတော့နေဇက်ကိုကြွတယ်ကပိလူကနဲ့ကောသလနေဇက်ကိုကြွကြွပြီးတော့အဲ့ဒီမှာတိပ္ပဏီနှစ်ပင်ရှိတယ်တဲ့တပင်ကအရေးကြဲကြဲတပင်ကအရေးကောင်
ောက်မှာတရင်သုံးနေတယ်ဘုရားကအရင်ရောက်နေတာ
Widu bagale sita cibiro telau tau ngaku nyarara ngaruku tukha pidana pagi wen meni aku tama payamiu aku lung show me so biro sita nego cidoana. Eram ya so abia ayi jere tebi auma dabare dade dau nere. Widu bag yau lare kajara tuyo neza kule kuo payam tuyo. Tuyo kajara tebi jere ma tau ti neza ka. Ayi kau ne tebi ma dade ma dau mene. Kabilu neza ka aje jeje tebe awa tarin tau ni de peya tui de kaja do wile du baga peya karo bido wen shau de miya zwa peya de lau ne bu ni da di aje kau ne tebe awa kuro tarin ma tau mene aje jere tebe awa babilu tarin tau ni da ya da le di be aje kau ne tebe awa ku jwa da mu ba peya lu miya zwa peya ku shau do miya zwa peya ka shiba zido meni shiba zido meni Tepin ayyite shwe miyori ye ayyika bobiro ire kwa. Nasa piyaga. Shwe miyori ye ayyika bobiro ire lo. Eri zakawe meyno mure chana bama meyno mumu. Wide du baga ayyik kaune tepin ago chabolo payampene. Miyaswa piyaga piyore shiba diro. Tepin yeyite go. Shwe miyori ye ayyika bobiro ichambare lo. Eri lo meyno mulaido. Oh, wide du baga. Payashe ha. Kuro swe miyori go sao shao polo. Chwa ra mula na pshile me. Ge. Miya swa piya shiri re. Nga dwa lo mato debu so biro. Miya swa piya go. Yo de dwa leo chi mo shi kolo. Poyno biye da sita ji nao bian sao dwa re. Paya da chenke re. Pene chenke re. Nao da chen la bian na ve. Paya chu sao na. Ilo ve ayye jere te piya auka ve. Tui piya na ve. Shout de ayi kau ne tebi au tarin tong bolo miya swa biya ka biyo de ni bazi lo swe miyo ye ya e ba de kwa de de lau ni bu da ba ma ayi miyo swe ne miyo ne atai ne wai ne ni ya da ayi kau ne e de kwa so lo pian sok kwa de eri lu ne bo yi lo bo yi ta ye bane jing miao tong so lo shi yin tong jing miao bane jing miao le e tong jing ti di bo yi lo bo yi ta ye biya shin ko lo miya jwa ba de Sadauta aje ngu yau le yau ko biya shi ngoro miya ga shi ka hongu biya ji dore le ji miya wii belu ka ni loke le ngat shi miyo le so lo poyino tenga de bawa ga shi de miyo le ha chong de kuku pei biro ngari ngu a shi kata kere ka ngu miya no muro kuro shi miya piya le ma chwa ro wu de kai ngale ma ta nai no wu kama wi ba go a shi ni yo ka miya ta lo miya wu kwe ပြဆောင်ဘုရားလည်းမကြွားတော့လေးချိန်မြောက်မှာဘုရားဥပိ္ပခာပြုလိုက်ရတယ်ဘုရားလည်းမတွေ့ရောနေစမှာဘုရားလည်းမတွေ့ရောဘာမှမပြောနဲ့ပရိသတ်ကြီးတခါနဲ့အဲ့ဒီမှာဝိတ္တရူပစစ်တအင်္ဂါ၄အင်္ဂါနဲ့ခြေပြီးတော့ကပြည့်လို့ရွှေနာအကုန်ဝင်တိုက်တာဝင်တိုက်ပြီးတော့တို့ပြောဆိုဘုန်းကြီးတို့ပရိသတ်ကြီးတာဂီဝင်မင်းမိတာမင်းဗာမျိုးလဲကွာတာဂီဝင်မင်းမျိုးဆိုတာ ได้มั้ยไตมีโกဝင်เนี่ยကဝိတ္တရူပကကျင်ညာထားတယ်မဟာနာမင်းကြီးတပါးကိုအရင်ပြီးတော့လက်ရအောင်လေအဲ့ဒီလိုလဲဘုန်းကြီးတို့ပြေးတာလေကပိလို့ရှင်နာဝင်ရောဝင်တဲ့ခါကျတော့တာဂီဝင်လေးတွေကလေးတက်တစ်ခါခါနဲ့တက်တာပဲအဲ့တော့ဒီလေးเนี่ยပြည့်ပြီးတော့တတ်လာစတယ်ရပါတယ်ပြည့်လိုက်တဲ့ခါကျတော့ဘယ်လိုဖြစ်တော့လို့ဆိုတဲ့ခါကျတော့ ตาดีเมเมนี่ปิดไล่เลยดิกอดละตาวิริยุบายะขมောက်ดิในยุคนี้เนาะมันก็ปฏิกัดอีกตอนนึงแล้วเราละตาดีเมเมนี่ดิเลดะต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 ะไปตะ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 ไปห่าสอบปิดน่ะตะเกปิดน่ะเออว่าเราจะได้ต้องนี่ปิดแต่คราวนี้เราดาตะเมเนี่ยก็ฉิออกปิดโยยะไม่เว้นแต่ห่าสอบปิดนี่ล่ะห่าสอบปิดน่ะมันรู้ก็ไม่ตัดได้ดิเอ้ตาดีเมเมนี่ตีบีกว่าสุดที่จะเอ้าวิริยุบา ไปโรงเรียนได้ชิดได้ฉีดไปแล้วเอริมาตาดีเมเมนี่อารมณ์ก็ตัดไปคลีบาตัจจังอมงลงตัดเลเจ้าตรีเนี่ยตูเนเนี่ยเมงคงคงเลเจ้าตรีเนี่ยมีเสียบาเอริเนี่ยขาเจ้าเราโดนเยอะสุดเอริมามหานันท์นี้ก็เลยอ่ะมามีเดมหานันท์นี้ก็เลยอ่ะมามีเนี่ยขาเจ้าเรามหานันท์นี้ก็ออกสังวาต้องติดออกสังวาก็ว่าได้ขาเจ้าเรานักนี้ยีกันยีกันนี้เนี่ยก็ด้อยแล้วได้โมเสงก็ยอมไป ဘယ်လိုလဲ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 ဘယ်လိုလ
Kalau kayak bumbu, nawa mana wilayah doang
dina dhamma vimma dina dita yoga aguma ma tabe daga da nyai du yara nani uje dubo bedawe vaina leya cheta cheta dino dina dhamma vimma dina to aguru kaya jwe jao ma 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 bhaya shin guru mya a dita yoga kaung kai de ana yoga ni abu phit de le yi yara jin ka nai uje dubo Wira dua meni kani tak lagi. Darah doa